ကဲအားလုံးပဲမင်္ဂလာပါဒီနေ့တော့တော်တော်လေးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတစ်ခုပြောချင်ပါတယ်အဲ့ဒါကတော့ကွန်ပျူတာတိုင်းမှာတကယ်ကိုရှိထားတဲ့ Hewlett AI တစ်ခုအကြောင်းပါပဲဒီ AI ကကျွန်တော်တို့နေ့တိုင်းလုပ်နေကြအလုပ်တွေကိုဘယ်လိုများကူညီပေးနိုင်မလဲဘယ်လောက်တောင်စွမ်းတယ်လဲဆိုတာကြည့်လိုက်ကြအောင်ကဲစပြီးမေးကုန်ကိုမေးကြည့်မယ်ကိုကွန်ပျူတာထဲက downloads folder ကိုနောက်ဆုံးဘယ်လုံးကဆင်းထွေးလဲအဲ့ဒီတဲကိုတစ်ချက်ဝင်ကြည့်လိုက်ရင်ဟိုက down ထားတဲ့ PDF တွေဒီက save ထားတဲ့ပုံတွေဘာမှမသိတဲ့ zip file တွေနဲ့တကယ်ကိုရှုပ်ပွေနေတာပဲနော် document ဆိုတဲ့ထုံနည်းလကောင်းပဲဒါကကျွန်တော်တို့အားလုံးနီးပါကြုံနေရတဲ့ပြဿနာတစ်ခုပါဒါပဲမဲ့လေအဲ့ဒီလိုရှုပ်ရက်ခတ်နေdigital ဘွားကိုဖြည့်ရှင်းပေးနိုင်မဲ့လိုဝက်လက်နက်တစ်ခုရှိနေပြီဆိုရင်ကောအဲ့ဒါကကိုယ်ကွန်ပျူတာထဲမှာပဲတိတိလီအလုပ်လုပ်ပေးမဲ့ secret AI တစ်ခုပါပဲသူကအဲ့ဒီ file တွေကိုရှင်းပေးနိုင်တာထက်အများကြီးပို့လုံးနိုင်ပါတယ်ဘယ်လောက်ထိလဲဆိုရင်သူ့ကိုတုံးပြီး website တစ်ခုလုံးတောင်ဖန်တီးလို့ရတဲ့အထိပဲကဲစိတ်ဝင်စားသွားကြပြီဟောဒါဆိုရင်အချိန်မဆွဲတော့ဘူးဒီအန်အောစရာကောင်းတဲ့ AI assistant ကဘာလို့လဲဘာတွေလုပ်ပေးနိုင်လဲဆိုတာကိုအတင်းစိတ်ကြည့်လိုက်ကြအောင်သူနာမည်ကတော့ Minimax Agent Desktop ပါဒီကောင်လေးကတော်တော်မိုက်တယ်သူက local AI agent တစ်ခုဆိုလိုတာကသူကကိုယ်ဆက်ထဲမှာပဲတားရိုက်အလုပ်လုပ်တာ Cloud Pro ကို data တွေပို့เสียမလို့ဒါပါကိုဆိုလိုလဲဆိုတော့လုံခြုံရေးပဲကိုရေးကိုတာ file နဲ့အရေးကြီးတဲ့အချက်လက်တွေအားလုံးကကိုကွန်ပျူတာထဲမှာပဲရှိနေမှာအပြေကိုဘဲမှမပေါ်ကြဘူးအဲ့တော့လုံခြုံရေးအတွက်လုံးဝစိတ်ချရတယ်လို့ကိုအလုပ်တွေကိုလည်းပုံမြန်အောင်ကူညီပေးနိုင်တာပေါ့နောက်ထပ်သဘောကျစရာတစ်ခုကဘာလဲဆိုတော့သူကဘယ် platform မှာမဆိုသုံးလို့ရတယ် Mac သုံးတဲ့သူတွေရော Windows သုံးတဲ့သူတွေရောအဆင်ပြေတယ်ဒါတွေမကသေးဘူး web version လည်းရှိတယ် phone ရဲ့ iOS နဲ့ Android app တွေလည်းရှိသေးတယ်ဆိုတော့ဘယ်နေရာရောက်ကိုယ့်ရဲ့ AI လက်ထောက်ကအဆင်သင့်ရှိနေမှာပါကဲစကားတွေအများကြီးပြောနေတာတဲ့လက်တွေ့လုပ်ပြတာကပိုထျောက်တယ်ဟုတ်ဒါကြောင့်ဒီတူးရဲ့အဆောင်ကိုမီဇန်ကြည့်ဖို့အစမှပြောခဲ့တဲ့အဲ့ရှုပ်ပွဲနေတဲ့ဖိုင်တွေကြီးကိုရှင်းတဲ့ကိစ္စနဲ့ဆက်လိုက်ကြအောင်ဟုတ်ပါပြီအဲ့ရှုပ်ပေါ်နေတဲ့ folder ကိုရှင်းဖို့အတွက် Minimax မှာအတင်းသုံးလို့ရတဲ့ Tidy Folder Expert ဆိုတာပါသူကဒီအလုပ်ကိုလူတရားလုံးခိုင်းစရာမလိုပဲအလိုလျောက်ဘယ်လိုလုပ်ပေးသွားမလဲဆိုတာကိုအခုပဲကြည့်လိုက်ကြစို့လောရမယ့် step တွေကတကယ်ကိုလွယ်လေးပါအရင်ဆုံး program ရဲ့ web menu ထဲက export ဆိုတာလေးကိုနှိမ့်လိုက်ပါအဲ့ဒီထဲမှာ tidy folder export ကိုတွေ့လိမ့်မယ်သူ့ကိုရွေးလိုက်ပါပြီးတာနဲ့ကိုရှင်းချင်တဲ့ file တွေကိုရွေးပေးလိုက်နောက်ဆုံးအဆင့်ကတော့ AI ကိုအမိန့်ပေးဖို့ပဲသူ့ကိုပေးရမယ့် command ကလည်းရှုပ်ထွေးတယ်လုံးဝမလို့ဒီမှာကြည့် clean this folder up organized by file types တဲ့အရင်ရှင်းလေးပဲဒီ folder ကိုရှင်းပေးပြီးတော့ file type အလိုက် CB လို့ပြောလိုက်တာပဲဟုတ်တယ်အဲ့ဒီစာတစ်ကြောင်းတည်းနဲ့တင်ရပြီတကယ်လို့ကိုက file type အလိုက်မဟုတ်ပဲရက်ဆွဲအလိုက်စီကျင်တယ်ဆိုရင်လည်းအဲ့ဒီအတိုင်းရေးပေးလိုက်ရုံပဲလွယ်တယ်နော်ပြီးတော့ခဏလေးပဲစောင့်လိုက်ရလက်ကတော့ wow တကယ်ကိုအောင်ဖို့ကောင်းလဲ AI က file တစ်ခုချင်းစီကိုအလိုလျောက်စစ်ဆေးတယ်ပြီးတာနဲ့ video ဆိုတာ folder တစ်ခု document ဆိုတာ folder တစ်ခု audio ဆိုတာ folder တစ်ခုအစရှိသဖြင့်သက်ဆိုင်ရာ folder အသစ်တွေအလိုလျောက်ဆောက်ပြီးတော့ file တွေကိုစနစ်တကျလာထည့်ပေးသွားတာလူကိုယ်တိုင်လုပ်ရင်နိုင်ဝက်လောက်အချိန်ကုန်မဲ့လို့ကစက္ကန့်ပိုင်းတွေမှာပြီးသွားတယ်ဒါပေမဲ့ခဏလေး file ရှင်းတာကတာမန် appetizer ပဲရှိသေးတယ်အခု main course လာတော့မှာ Minimax ရဲ့တကယ်ကိုအဓိကအစွမ်းတွေ့အားအကြီးဆုံး feature ကတော့ကိုပိုင် AI expert ကိုဖန်တီးလို့ရတာပဲဆိုလိုတာကကိုလိုချင်တဲ့အလုပ်အတွက်အထူးပြု AI လက်ထောက်လေးတွေကိုကိုယ်တိုင်မွေးထုတ်လိုက်တယ်လို့ပါပဲကဲဒီ feature ကဘယ်လောက် powerful ဖြစ်လဲဆိုတာဥပမာတစ်ခုနဲ့ပြောပြမယ်စိတ်ကူးနဲ့ပုံဖော်ကြည့်လိုက်ကိုစီမှာ product တစ်ခုနဲ့ဆိုင်တဲ့ file တွေအပြည့်နဲ့ folder တစ်ခုရှိတယ်ဆိုပါစို့အဲ့ထဲမှာ design file တွေ product ပုံတွေအချက်လက်ပါတယ် PDF တွေကိုနမူနာတွေအစုံပဲအခုကျွန်တော်တို့လုပ်မှာကအဲ့ဒီ folder တစ်ခုတည်းကို AI ကိုပေးပြီး website တစ်ခုလုံးကိုအစဆုံးတိစောက်ခိုင်းမှာမယုံနိုင်စားပဲနော် Okay ကိုပိုင် expert တယောက်ဖန်တီးဖို့ပထမဆုံးညာဘက်အပေါ်ထောင်းက create ဆိုတဲ့ clause လေးကိုနှိပ်လိုက်ပါပြီးရင်ကိုဖန်တီးခြင်းတဲ့ expert ကဘာလုပ်ရမလဲဘယ်လိုလူစားမျိုးဖြစ်ရမလဲဆိုတာကိုသတ်မှတ်ပေးဖို့အသေးစိတ်ကြောက် prompt ကိုရေးပေးဖို့လိုပါပြီဒီအဆင့်ကအရင်ရေးကြည့်တယ်ကိုဘာလိုချင်လဲဆိုတာ AI ကိုရှင်းရှင်းလင်းလင်းတိကျကျပြောပြနိုင်လေရလာမဲ့ expert ကပိုတော်လေးပဲဒီမှာနမူနာ prompt တစ်ခုကိုကြည့်လိုက်ပါကျွန်တော်တို့က technical product designer ဆိုတဲ့ expert တယောက်ကိုဖန်တီးခိုင်းနေတာ prompt မှာဘာရေးထားလဲဆိုတော့ I need an expert that can look at this folder understand this is a product and then use some reference from what it learns in here to actually create a sales page for this specific little talk buddy device တဲ့ဆိုလိုရင်းကရှင်းရှင်းလေး
ဒီ folder တွေကိုကြည့်ဒါက product တစ်ခုဆိုတာနားလည်အောင်လုပ်ပြီးအထက်မှာတွေ့တဲ့အချက်လက်တွေကိုခြေကမ်းပြီးဒီ talk buddy ဆိုတဲ့ busy လေးအတွက် sales page တခုဖန်တီးဖိနေတဲ့ expect ရလို့ချင်းတယ်လို့ AM ကိုအတိအကျတာဝန်ပေးလိုက်တာပဲ ကဲအခုဆိုရင်ကျွန်တော်ရဲ့ကိုယ်ပိုင် technical product designer expert လေးအသင်ထည့်ထားပြီအခုကသူ့ရဲ့အရေးချင်းကိုစမ်းသပ်ရပြင်မချင်းပဲဒီ expert ကိုသုံးပြီးတော့ product website တစ်ခုလုံးကိုဘယ်လိုများတည်ဆောက်ခိုင်းမလဲဆိုတာကိုစက်ကြည့်လိုက်ကြအောင် အစစ်နေကတော့ရှင်းပါတယ်ပထမဆုံးအခုလေးတင်ဖန်တီးထားတဲ့ expert အသစ်ဆက်ဆက်လေးကိုရွေးလိုက်ပါပြီးရင် product နဲ့ဆိုင်တဲ့ file တွေအားလုံးထည့်ထားတဲ့ folder ကိုချိန်ပေးလိုက်နောက်ဆုံးအချက်ကတော့ website ဆောက်ဖို့အတွက် final command နောက်ဆုံးအမိန့်ကိုပေးလိုက်ဖို့ပါပဲ ဒီမှာကြည့်နောက်ဆုံးပေးရမယ့် prompt ကတော့ create a beautiful product website for the product contained in these folders a digital desktop chatbot kit use the real images for the website တဲ့ဆိုလိုတာကဒီ folder တွေထဲမှာပါတဲ့ product အတွက်လှလှပပ product website တစ်ခုဖန်တီးပေးပါဒါက digital desktop chatbot kit တစ်ခုနော်ပြီးတော့ website အတွက် folder တွေကတကယ်ပုံတွေကိုပဲသုံးပေးလို့တိတိကျကျညွှန်ကြားလိုက်ကပါ အမိန့်ပေးလိုက်တာနဲ့အခု AI ကစပြီးအလုပ်လုပ်ပါပြီသူက folder တွေက PDF တွေ code တွေပုံတွေအကုန်လုံးကိုဖတ်နေပြီ product ကဘာလဲဘယ်လိုအလုပ်လုပ်လဲဆိုတာကိုနားလည်အောင်စူးစမ်းနေတာအဲ့ဒါတွေအလုံးကိုနားလည်တော့ပြီဆိုတာနဲ့ website တော့လွတ်အပ်တဲ့ HTML CSS JavaScript code တွေကိုတကယ်စပြီးရေးနေပါပြီ ပြီးတော့ခဏကြာမှာထွက်လာတဲ့ရလက်ကဒါပါပဲကြည့်လိုက်ပါဦးအချက်အလက်ဒီအပြည့်အစုံနဲ့ design လလလေးနဲ့ product website တစ်ခုလုံးအစအဆုံးအလိုအယောက်တိစောက်ပြီးတော့ပြီအချိန် minute ပိုင်းတွင်မှာပဲเนาะဒါကတကယ်ကို game changer တစ်ခုပဲ ကဲဒီနေ့ကျွန်တော်တို့လေးလာကြတဲ့ဒီ AI ရဲ့အစွမ်းအစားတွေကိုပြန်ခြုံငုံပြီးသုံးသပ်ကြည့်အောင်ဒီလို tool တစ်ခုကကျွန်တော်တို့ရဲ့နေ့စဉ်လုပ်တွေကိုဘယ်လောက်ထိပြောင်းလဲပေးနိုင်မလဲတကယ်တော့ Minimax လို့ကိုပိုင် AI assistant AI ရှိနေတာကအကျိုးကျေးဇူးတွေအများကြီးပဲပထမဆုံးကကိုယ် file တွေကို set ထဲမှာတင်လုံလုံခြုံခြုံနားလဲတုံးတက်ပေးနိုင်တယ်ဒုတိယအနေနဲ့ file တွေစီတာလိုမျိုးပြင်းစရာကောင်းတဲ့အလုပ်တွေကိုအလိုအရောက်လုပ်ပေးနိုင်တယ်တတိယအချက်က website စောက်တာလို့ရှုပ်ထတဲ့ project ကြီးတွေကိုတောင်ပြီးအောင်လုပ်ပေးနိုင်တယ်နောက်ဆုံးမှာတော့ဒါတွေအားလုံးကကျွန်တော်တို့ရဲ့ productivity ကုန်ထုတ်စွမ်းအားကိုအစပေါင်းများစွာမြင့်တင်ပေးနိုင်မှာတည်ကြပါတယ် အဆုံးမသက်ခင်မှာမေခွန်းလေးတစ်ခုနဲ့အဆုံးသတ်ချင်ပါတယ်ဒီနေ့မြင်တွေ့ခဲ့ရတဲ့ဒီလိုနည်းပညာမျိုးကိုသုံးပြီးတော့နေ့စဉ်လုပ်နေရတဲ့ကိုယ့်ရဲ့ဘလို့အလုပ်တွေကို AI နဲ့ပုံမြန်အောင်ပိုကောင်းအောင်လုပ်လို့ရနိုင်မလဲဆိုတာကိုတစ်ချက်လောက်စဉ်းစားကြည့်စေချင်ပါတယ်အဲ့ဒီကနေထွက်လာမယ့် idea တွေကကိုယ့်ရဲ့အလုပ်လုပ်ပုံကိုတစ်မျိုးတစ်ဖုံပြောင်းလဲသွားစေနိုင်မှာပါ